ကနနေသားကြီးမုံရဆက်မှုဆောင်ရက်ွက်အတွင်းမှာရှိတဲ့ကြဆန်ဆက်ယုံနေတဲ့တည်ရလုပ်ငန်းတွေကနေထွက်ရှိတဲ့ရေစိုးတွေကိုတန့်စင်နိုင်ရေးအတွက်ဒေမတ်နိုင်ငံရဲ့ Asia Foundation အဖွဲ့တို့ကငွေအကူအညီနဲ့ရေစိုးတန့်စင်ဆက်ယုံတစ်ခုတိစောက်ပေးတော့မယ်လို့တနေသားကြီးအစိုးရဖွဲ့ဝင်လျက်စစ်ဆက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးတန်းညွန့်ဝင်းကပြောကြားပါဗျာ။အဲ့ဒီတရေနဲ့ကြာဆန်ဆက်ယုံတွေကနေထွက်ရှိတဲ့ရေစိုးတွေကိုအရင်ကတည်းကရေစစ်ကန်တိစောက်ကဖြည့်ရှင်းနေရကြောင်းအဲ့ဒီဖြည့်ရှင်းနေမှုဟာခင်မမီတော့ကြောင်းရေစစ်ကန်တွေကနေတဆင့်ရေစိုးတွေဟာရေမြောင်းနေတယ်မှာဝင်ရောက်မှုကြောင့်သက်ဆိုင်ရာကိုတိုင်ကြားမှုတွေရှိခဲ့ကြောင်းဦးတန်းညွန့်ဝင်းကဆိုပါဗျာ။တော့ဒီပေါ်ဝင်လူမှုရေးမှာလည်းပဲအထူးကညာလို့သိရတယ်။ဆိုတော့ဒီကိစ္စဘယ်လိုရှိမလဲဆိုတာစဉ်းစားတဲ့အခါကျတော့လွန်ခဲ့တဲ့နှစ်လောက်ကဒီဒိမတ်နိုင်ငံကနေပြီးတော့ Asia Foundation ဆိုတဲ့ NGO ဖွဲ့တစ်ခုနဲ့ပူးပေါင်းပြီးတော့ဟိုဆက်မှုဆောင်မှုဒိန်းလေးရညီပြီးတဲ့ဆရာနဲ့ဝင်ယူသွားပြီးလက်ခံဘူးလေဆိုတော့အဲ့ဒီဒိန်းလေးရကသူ FS ပေါ့ Festival to Star ရုပ်တာပေါ့เนาะအဲ့တော့ဘယ်လိုနည်းနဲ့ဒီကိစ္စကိုဆော်ရရမလဲဆိုပြီးတော့သူကိုလာကြအောင်တိုင်းတောင်စစ်စစ်မှုတွေလုပ်တယ်လို့သိရတယ်။လက်တလို့တော့သူတို့စက်မှုဆောင်ကမြေအေကရှေ့အေကသူတို့တိုက်ဖွာနေတယ်။အဲရှိနေတယ်။အဲ့တော့ဒီမြေအေကဟိုမြေရှေ့အေကကိုကျွန်တော်တို့တိုင်းဒေသအစိုးရအဖွဲ့ကိုတင်ပြပြီးတော့တိုင်းဒေသအစိုးရအဖွဲ့ကဒီမြေကိုဒီလုပ်ကဆောင်မပြုတ်ပြီးဆိုတာပြိုင်နေသူတို့ဟိုအခြေခံအဆောက်အဦနဲ့စတဲ့ဆွေးနွေးမယ်လို့တော့သိရတယ်။တရင်နဲ့ကြာဆန်ဆက်ယုံတွေကနေဆွန့်ပစ်တဲ့ရေစိုးတွေကြောင့်ပဝင်းညင်ကိုလည်းထိခိုက်တယ်လို့သိရပါဗျ။ဒိမတ်နိုင်ငံကအခုညီပေးတဲ့ငွေနဲ့မုံရဆက်မှုဆောင်ရက်ွက်အတွင်းရေစိုးတန့်စင်ဆက်ယုံတိစောက်မှုဟာမပြီးစီးနိုင်ကြောင်းရေစိုးဆက်ယုံတိစောက်ပြီးစီးစေဖို့အတွက်လိုအပ်တဲ့ငွေပမာဏကိုဆက်ယုံလုပ်ငန်းတွေကနေတဆင့်ကူညီပေးတော့မှာဖြစ်ကြောင်းစကားနိုင်နေတာကြီးအစိုးရအဖွဲ့ဝင်လျှက်စစ်ဆက်မှုနဲ့လမ်းပန်းဆက်သွယ်ဝင်ကြီးဦးတန်းညွန့်ဝင်းကပြောကြားပါဗျ။မုံရဆက်မှုဆောင်ရက်ွက်မှာကြာဆန်ဆက်ယုံနေတဲ့တည်ရဆက်ယုံအများပြားရှိကြောင်းအဲ့ဒီရေစိုးတန့်စင်ဆက်ယုံတိစောက်ပြီးစီးသွားပါကတနစ်ကိုရေစိုးကုဘပေ1900အထိဆွန့်ထုတ်နိုင်မှာဖြစ်တယ်လို့ဦးတန်းညွန့်ဝင်းရဲ့ပြောပြချက်အရသိရပါဗျာ။